Nidiali Dolaya Kamawasrandi Kadamidama Kamawasra Hedado Avisi Nidia Urijo Bra Naimija without Dane Brian and Gadwadi Arena Nina Odidu one is Salada Dadarayan was Senator Serana Adias and Lolabagina Dadarayan was Senator Boadia about 2 hours Dadarayan Tadara Dadame Gama was Randi Peri, Togama was round the bonai. Togama was round the bona, Yan E Soladando. Yan E Soladando was an ato, was an atago, would it have all Tia Odanado Odanado, thou weapon liner, Ode down the door, then keep on door of 1 hour. Odanado, a chain option. Udan Jambo, yeah. Odana do Jampian, Gama Gama do the Utu Gamosa, Utu Gama Lago, Gilida Gamosa, Gilida Gama Lago, Idi Ido. Doing Nabado the Hondi Pigo, Idi Le General Lumaba, Gilida Gamosa, Nama, Idi General Luma, Idi Ido, doing Nabado the Hondi Pigo. Tata to Nabado Gama do doing. Tata do not bother Gama do them. Atado Deo Apian. Atado Deo Apian, Sandara Goa, Sandara Didalin. Sandara Goa, Sandara Didalin. Kileda Gamo, Kileda Gama mi. Devumaga wood and Bondoma Pido would they are the Bondoma Pido would they are the Wotu Gamo, Wotu Gama mi Sa two go so Kilida Gamo Sita Sa Eta Sa two go so Eta in Nabado Gama do doing. Eta in Nabado Gama do doing, Gilida Gamo, Gilida Gama the Gilida Gamo, Gilida Gama the Wutu Gama go, Gamedi, a low shidai. Idi Imina was an atrina, Idodo was an atap, was an atap, Jaunaya. Idodo was an atap, Gamo, Gama mi. Ijaro, Gilida Gama, Davado, Wutu Gama the Kilida Gamena, Kilida Gama, the Gami Yedi, a low shiai. Idi Imina was an atrina, Idodo was an atap, was an atap, Jaunaya, Gamo, Gama mi. Pana, Purubago Sume, Gama who the boy was an atama, Dava. Gama was ra who the boy was an atago, so Shadame Brede Yana. Tabali the Kudala, the Hido, Tahido. Ayo Aramniga Apian the Wapido. Tahido, Ayo Aramniga Apian the Wapido. The Hido, Ayo Aramniga Apian the Wapido. The heart of our Ido Pede, Ikadida, Kadina, the heart Ido, the Hido. The Hido, Ayo Aramniga Apian the Wapido. Do Ido be Nababia Shidi Lipsedo. Edo Gamo Igamadi Bodi Wadena Pidi is something. Awa Saradi Jinle Day Sedona Leva Gondo Abaya Nesa Abe Bone do Ilaga Manoda Nesa Lu Bone do Ilaga Sanan Chauba Gondo Diva Loga Nesa Nebone do Ilaga Wadena something. Ega Dada Wido, the Sedava Biashido, Dobrido to Yedi, Eta Eda the main, Ega Dada Wija, Bredi, E the Sedava Biashido, Jena. E the Sedava Biashido, Yana, the Hido Ayo Aramniga Apian, the Wapido, Gamo Nabado Gamadi, Wasaradi Jin Le Day. Idi Mina was an atrina, Ido was an atap, Gama was Rami. Gama was Rami, Tadacha was Rovia.
လက်နက်နှင့်တကွဖြစ်သောသူတို့၏ကျင်လည်ရာရက်သည်သတ္တထာဝဆရမြည်တကဲ့သို့ဒီသတ္တထာဝဆရမြည်တကဲ့သို့ဒီအဲ့လိုလေးပဲရက်လိုက်ဖို့ဗျာနော်ယထာကြီးရတော့ချက်မယ်ဆိုရင်တော့ထည့်လို့ရပါသေးနောက်နေ့မှဆက်တာပေါ့နော်ဥဝတ္တထာကြီးဆိုမယ်ဗျာတတရာဒုက္ခမောသနံသောဘုံ၌အယံဤသုလတံသောဝသနတောဝသနတာကိုဝိရိဒဘောတိယဤဩဒါနာတော်ခြင်းအပြင်ကာမတို့သည်ဝိရုကာမော၎င်းကိလေသာကာမောစာလေးတွေထည့်လိုက်ဝိရုကာမောစာကိလေသာကာမ၎င်းဣတိတို့တွင်နမတို့သည်ဝိရိကို၏တထာတို့နမသောကာမတို့တွင်အတ္တတော်သေဝဖြင့်သန္နာရာဂောဝါသန္နာရာဂတိတာနိကိလေသာကာမောကိလေသာကာမမိဒီမဂဝတ္တံဘုံသုံးပါး၌ဖြစ်သောဝတ္တရားသည်ဝိရုကာမောဝိရုကာမမိသာဓုကာဧထာဤနမသောကာမတို့တွင်ကိလေသာကာမောကိလေသာကာမသည်ဝိရုကာမံဝိရုကာမကိုကာမေတိအလိုရှိတတ်၏ဣတိမိနာဝဇနတိနာဣသသောဝဇနတာဖြင့်ကာမောကာမမိဣတေရောကိလေသာကာမမှာတပါသောဝိရုကာမသည်ကိလေသာကာမေနာကိလေသာကာမသည်ကာမိယတိလိုရှိ၏ဣတိမိနာဝဇနတိနာဣသသောဝဇနတာဖြင့်ကာမောကာမမိပါဏာကာမဥသောဘောဤဝဇနတာမတပါကာမောသရာဥသောဘောဤဝဇနတာကိုဆိုအံယတမိပရိသေဖြင့်ယ၌တဟိတောအာရောမိကာဖြင့်တဝါဖြစ်သောသူဤသောပိနဘာများရှိတိလိဖြစ်သောဧသောကာမောဤကာမသည်ပုရိဝဒေနာဖြစ်သည်စွမ်းဖြင့်အဝဆရတိသင်လည်းတည်းသရုံဏလေးပါးကုန်သောအပါယမြင်စာဘေဘုံတို့၏၎င်းမနုဿာနှင့်စာလူဘုံတို့၏၎င်းတဏ္ဍံကြောင့်ပါကုန်သောဒေဝလောကနှင့်စာနတ်ဘုံတို့၏၎င်းဝတိနာစွမ်းဖြင့်သောပရိသောထိုဧကတတဝိတောမိတော်သက္ကသဘာပြရှိသောသောပရိသောထိုယတိနဟိတောအာရောမိကာဣထဥပမာဣထာဤယ၌ဣထာဤတစ်ဆက်တစ်ပါးအပြရှိသောဤယ၌ဣထာဤတစ်ဆက်တစ်ပါးပြရှိသောဤယ၌နဟိတောအာရောမိကာဖြင့်တဝါဖြစ်သောကာမောနဘာလောကာမသည်အဝဆရတိခြင်းလည်းတည်းဣတိမိနာဝဇနတိနာဣတရောဝဇနတာဖြင့်ကာမောဇရောကာမောဇရာမိသာသထာဝဇရောဝိယယန္တနှင့်တဝါဖြစ်သောသူတို့၏ခြင်းလျာရက်သည်သာသထာဝဇရာမိတကယ်သို့သည်ဟုတ်ပြီဗျာကဲဆိုကြမယ်အားလုံးဟုတ်ပြီဗျာတဲ့ဒီတရားလေးတွေပြီးတော့အရင်နေ့ကဝါကြလေးပြန်ဆက်ရအောင်တဲ့နံပါတ်9ပြီးတော့ပြီဆိုတော့နံပါတ်10ပေါ့နော်ကရိယာ9ရံတထဗံမှတ်ယံသိတိတိဤသုံးမျိုးသာမေးနိုင်တာမှတ်ပါနေရှိတိကရိယာ9ရံထိုးပုံထုံနည်းဟုတ်ပြီလားတထဗံဝိရိဒဗံတဏိဋ္ဌံစတဲ့တရားတွေထားခြင်းအကြောင်းကရိယာ9ရံတထဗံမှတ်ယံသိတိတိတဲ့နော်သိတိတိပြီးတော့ကအဲ့ဒီ၃မျိုးတွေကနေပြီးတော့ကရိယာ၅ရံထုတ်တာကိုသွားကြရအောင်တဲ့ကရိယာ၅ရံထုတ်ပုံထုံနည်းတွေကတော့ပုံသေးစင်အားတစ်ခုလောက်ပြောထားပြီဆိုတော့ဒီထဲမှာတော်တော်ဝန်တာများတယ်ဒီထဲကဟာကိုပဲမေးတာများတယ်ဆိုတော့ဒါလေးတွေကိုလေ့လာထားဖို့ပုံသေးစင်အားလေးဝေထားတဲ့အတိုင်းလေ့လာထားဖို့အရေးကြီးတယ်နော်ကရိယာ၅ရံထုတ်တယ်ဆိုတာအရာကောက်တစ်ခုရဲ့အကြောင်းတရားအကျိုးတရားတွေကိုရှာဖွေတာပါပဲဒီကဲ့သို့အကြောင်းအကျိုးတရားဝေသောအကြောင်းအကျိုးတရားအဲ့ဒီလိုအကြောင်းနှစ်ချက်အကျိုးနှစ်ချက်တွေကိုအဓိကရှာဖွေတတ်ဖို့မူရင်းရောက်မမှန်တော့ဘူးဆိုရင်တော့အကြောင်းအကျိုးရှာတာတွေဟာဘယ်လိုမှလည်းမှန်ကန်တော့မှာမဟုတ်ဘူးဒါလေးလည်းသတိထားရမှာပေါ့ပြီးတော့မူရင်းအရာကောက်ရဲ့အဲ့ဒီအရာကောက်ရဲ့အကြောင်းတရားအကျိုးတရားတွေရဲ့ရှာဖွေဖော်ထုတ်တာကိုပဲကရိယာ၅တန်လို့ပြောကြတာပါကရိယာ၅ပါးလုံးရွှေရည်နေစရာမလိုပါဘူးတဲ့ဆက်ဆက်မုတ်ချတိုက်ပြကဒသနာဆိုအကြောင်းကိုပြဒီပကမျိုး
ကျိုးပကသနာမူလာเจ้าမှာဝိဘာဝမှန်ကျိုးပရံပရာအနုဘာဝသည်ကရိယာ9ရံထုံနည်းတဲ့နော်အဲ့ဒီတော့ဒီဝကြမှာကြည့်လိုက်တော့တဲ့ယသမိန်သမယေတိကာလသင်္ခါတတ္တသမယတဝသေနယသမိန်ကာလေတိအထောရကောက်တွေကတော့ဒီမှာတော့အထူးမရှိဘူးနော်ကျန်ဖန်နေကောက်မယ်ဆိုတော့ရှိတာပါဗျာယမိဟေတုံမိတို့နော်အဲ့လိုမျိုးတွေမှာဟေတုရဲ့အကြောင်းတရားတွေကောက်ပြီးတော့ခရိယာ9ရံထုတ်ပါဒါမျိုးတွေလည်းမေးလို့ရပါတယ်နော်အဲ့လိုမျိုးတွေလည်းမေးလို့ရတယ်ကာမဝဆရံကုသလံစိတ်တံကုသိုလ်စိတ်အရာကိုတည်ပြီးတော့ခရိယာ9ရံထုတ်ပါဒါမျိုးလည်းမေးလို့မရဘူးလားရတယ်အဲ့တော့အလွယ်ကူဆုံးနည်းတွေပါပဲကုသလံစိတ်တံနဲ့ပတ်သက်ပြီးတော့လေကုသလံစိတ်တံနဲ့ပတ်သက်ပြီးတော့ထုတ်ပုံထုံနည်းတွေသဘာဝအကြောင်းကျိုးနှစ်တန်ခြံပြီးထုတ်တာလဲပါပြီးသားဟုတ်တယ်မလားလက္ခဏာဒီစရုပ်ကရှုထောင့်အနေနဲ့ထုတ်တာလည်းမပါဘူးလားပါတယ်အဲ့ဒီဇင်အားလေးတွေအတိုင်းတည်ပြီးတော့ထုတ်သွားလို့ရတယ်ကဲသဘာဝအကြောင်းကျိုးနည်းနဲ့ပဲပေါ့ဗျာပြန်ပြီးတော့နှွေတယ်လို့ပဲမှတ်ရုံပါပဲဇင်ကပထမဆုံးကွက်မှာကိုပါပြီးသားပါကုသလံယကုသိုလ်စိတ်ကိုရပါသည်ဆိုပြီးတော့အဲ့မှာထုတ်ထားတာမပါဘူးလားပါတယ်တဲ့ဥပဒထာကြီးပါရာဖတ်ရုံပါပဲကုသလံစိတ်တံယကုသလံစိတ်တံယကုသိုလ်စိတ်ကိုရပါသည်ဟုတ်ပြီနည်းလေးတဲလာဦးသတ္တမောဇာဓာယိပြာကတဒနာသောအကြောင်းကိုပြဒီပကမျိုးကျိုးပကတနာမူလာအကြောင်းမှာဝိဘာဝမံကျိုးပရမရာအနုဘာဝတိခရိယာ9ရံထုံနည်းတိကုသလစိတ်တံယကုသိုလ်စိတ်ကိုရပါသည်ဤသို့ကုသိုလ်စိတ်သည်မောဇာပြပြသောတတရကရိယာမိနေယောနိသမဏိကာယတိပရမပရိပသရာပြပြသောဒီပကရကရိယာမိသောအပြည့်ကင်းသောဉာဏ်ဥပ္ပဒါယခြင်းသည်ပရမကာရဏိပသာပြပြသောပကတရကရိယာမိနေပရမသောနာသမှုရိကွာနိဒာသာသောကြောင့်တရားဆက်ဆက်သည်ဒုတိယပိပဒါပြပြသောဥပဝရကရိယာမိငါဘောဂတမ္မတိနှင့်ပြည့်စုံခြင်းသာသောတရားဆက်ဆက်သည်ဒုတိယကာရိပဒါပြပြသောအနိဘဝရကရိယာမိဒီဒါကသဘာဝအကြောင်းကျိုးနှစ်တန်ချမ်းတဲ့ကရိယာ9တန်ထုံနည်းလို့ခေါ်ပါတယ်တဲ့တကယ်လို့ပရိစ္ဆသမုပ္ပတ်ထဲပါပရိစ္ဆသမုပ္ပတ်နည်းနဲ့ထုတ်ချင်တယ်ဆိုရင်ကုသိုလ်ဆိုတော့ဘယ်တဲ့ထဲရမှာလဲစေရနာနဲ့ထည့်ပြီးတော့ထုတ်မှာနော်စေရနာဆိုတော့ဘာဖြစ်မှာလဲပုံညာပိသင်္ခါရဟုတ်ဝိညာဏံရကောက်တယ်ကြတော့လောကီဥပ္ပတ်တွေမှာဘယ်တဲ့ထဲမှာလဲဝိညာဉ်နဲ့ထဲမှာကိုကကုသိုလ်ဆိုတော့စေရနာကုသိုလ်ပုံညာပိသင်္ခါရလည်းပဲထည့်ပြီးတော့ထုတ်တွေ့ရမလားအဲ့ဒီစာမျက်နှာပဲအောက်ဆုံးအောင်ပြန်ရင်3ခုမြောက်ဆရာမှာပရိစ္ဆ3ဘက်နီးဆိုပြီးတော့ကုသလံရပုံညာပိသင်္ခါရကိုရပါသည်ဆိုပါတယ်မလားအဲ့ဒီကျရင်ထုတ်ယူမှာပဲတဲ့ဥဇနပါဠကုသလံယကုသိုလ်စိတ်ကိုရပါသည်ထိုသည်ပုံညာပိသင်္ခါရတိလို့ပရိစ္ဆ3ဘက်အင်္ဂါနဲ့ထည့်လိုက်ကုသလံယကုသိုလ်စိတ်ကိုရပါသည်ထိုသည်ပုံညာပိသင်္ခါရတိတေပုံညာပိသင်္ခါရတိဝိဇ္ဇာတိတံဓမ္မတံရိယာမိနေဝိဇ္ဇာတိဓမ္မဘုဒ္ဓရာပိသံသောဒီဘဂတကရိယာမိသောဝိညာဉ်ဓမ္မဘုဒ္ဓရာပိသံသောကန္နတကရိယာမိနေအန္တဝါသရမရဏမုဒ္ဒသာသောကြောင့်တရားသတ္တိဒုရိယဘုဒ္ဓရာပိသံသောဝိဘာဝတကရိယာမိနေဟာနေပဲလားအာနယောတလာယနာသောတရားသတ္တိဒုရိယသတ္တိဒုရိယကာရဏုသာရတာပိသံသောလူဘာဝတကရိယာမိဟုတ်ပြီဗျာဝုထီနည်းနဲ့ဆက်ထုတ်လိုက်ပါဝုထီနည်းနဲ့ဆိုတာဝုထီချပြီးတော့ကုသိုလ်ကိုဇောအနေနဲ့ကြံပြီးတော့ထုတ်ထားတာပါတဲ့ကုသလံယကုသိုလ်စိတ်ကိုရပါသည်ကုသလံယကုသိုလ်စိတ်ကိုရပါသည်တေထုကုသိုလ်ဇောစိတ်သည်တေထုကုသိုလ်ဇောစိတ်သည်မောဇာပိသံသောဒသနာတကရိယာမိနေဟောသောမနောရဝဇံတိပရမဘုဒ္ဓရတပိသံသောဒီဘဂတကရိယာမိဟုတ်ပြီဗျာဝုထောဆိုတာကပင်စတော်ရဝုထိကိုရည်ညွှန်းတာပါမနောရဝဇံကြပါဝုထိကိုရည်ညွှန်းတာလေမနောရဝုထိကိုရည်ညွှန်းတာအလားလေးလည်းသဘောပေါက်ပေါ့ဗျာသုံးဆိုသုံးဗရာယုန်ဒီပရမကန္နုရတပိသံသောဘဂတနတကရိယာမိလေတံယနာသသောစီရောစေနာတိဒုရိယဘုဒ္ဓရတပိသံသောဝိဘာဝတကရိယာမိငါဘဝင်သာသောလောလောတော်စိတ်များသည်ဒုရိယကံဥဒါရတာပြပြသောလူဘာဝတကရိယာမိဟုတ်ပြီဗျာဥဒနာပါလိုက်နှုတ်တို့အောင်တဲ့ပဋ္ဌာန်းနည်းလေးနဲ့ဆက်ထုတ်ပြပဋ္ဌာန်းနည်းနဲ့ကုသလံယဖြစ်စေကုသိုလ်တရားကိုရပါသည်ကုသလံယဖြစ်စေကုသိုလ်တရားကိုရပါသည်တေဒုဖြစ်စေကုသိုလ်တရားသည်မောဇာပြပြသောဓမ္မတကရိယာမိ
Ne Nandrata Dide Kebu Do She Do Bagi Brahma Buddharata Vega Do Divakata Dhyani Do Namo Do Say Ne Sesa Yodi Brahma Karmu Buddharata Vega Do Bhakarana Dhyani De Desaya Ayodi Duriya Buddharata Vega Do Vibhavata Dhyani Ma Vive Name Ganagana Ayodi Duriya Karmu Buddharata Vega Do Vibhavata Dhyani ဟုတ်ပြီကြအားလုံးဆိုကြည့်လိုက်ပါဆက်ဆက်မုတ်ချတိုက်ပြကဒသနာစုဟုတ်ပြီဗျာနော်လက္ခဏာရီစတုကနီးတွေနဲ့ထုတ်တာတော့နောက်ကြတော့ပြောတာပေါ့လက္ခဏာရီစတုကတွေအဲ့ဒါကြည်အောင်အရင်ချက်ထားပါလက္ခဏာရီစတုကတစ်ခုပြောလိုက်ပြီဆိုရင်ကျန်တဲ့နီးတွေလည်းတူတူပါပဲဆိုတာလေးတွေသိသွားမှာပါဒီကြတော့ကုသလစိတ်တိုင်းပဲထားလိုက်ပါဗျာခါကြီးမှာဆိုတော့ထုတ်မယ်ဆိုတော့ထုတ်လို့ရဝုဒ္ဓဓမ္မနံတို့ဟုတ်တယ်မလားဝုဒ္ဓဓမ္မနံဟောတော်မူအပ်ကုန်သောတရားအမှဝုဒ္ဓမှာဝဆတတ်ဆိုမြတ်စွာဘုရားဘာဉာဏ်ကိုယူထုတ်မလဲဒေသနာဉာဏ်ကိုယူထုတ်ရုံမှာပဲဘာမှမခက်ဘူးဟုတ်တယ်မလားဝုဒ္ဓဓမ္မနံမြတ်စွာဘုရားဒေသနာဉာဏ်ကိုယူပြီးတော့ထုတ်လိုက်ရုံမှာပဲဒါလည်းအရင်ဝကြနှုံးကလည်းထုတ်ပြီးသားဆိုတော့ပြီးလိုက်ရအောင်ပါနော်ဒါဆိုရင်နံပါတ်9ကိုသွားရအောင်နံပါတ်9မှာကတော့လက္ခဏာရီစရုပ်ကတော့ထားတော့ပေါ့ဗျာလက္ခဏာရီစရုပ်တွေကတော့ထားတော့ဒိဗ္ဗေလေးနည်းနည်းပြောမယ်ဆိုရင်တရားသဘောပါပဲဘာဝလက္ခဏာဆိုတာနော်ဘာဝလက္ခဏာတို့တရားဟောရမှာတော့အချင်းချင်းသုံးတယ်လက္ခဏာဝန္တနော်လက္ခဏာဝန္တဆိုတာဒါပဲလေအဲ့ဒါကိုလက္ခဏာကိုအရှိသုံးလိုက်တော့ဘာဝေနဘာဝလက္ခဏာဆိုတော့သုံးတာနော်ဘာဝေနဘာဝလက္ခဏာဘာဝေနဘာဝတစ်ခုပြင်ဘာဝလက္ခဏာဘာဝတစ်ခုကိုမှတ်သားခြင်းဒါလိုလည်းပြောတော့ဘာဝဆိုတာဘာလဲဆိုတော့ဖြစ်ချင်းကရိယာပါပဲဟုတ်ပြီလားဖြစ်ချင်းကရိယာတစ်ခုဖြင့်ဖြစ်ချင်းကရိယာတစ်ခုကိုမှတ်သားတာကိုဘာလို့ခေါ်တာလဲဘာဝေနဘာဝလက္ခဏာဘာဝပဲအလွယ်ကောက်တူကောက်အနေနဲ့လက္ခဏာလို့ပြောလိုက်တာလက္ခဏာဆိုတာမှတ်သားတာပဲတဲ့နော်ဘလို့မှတ်သားတာလဲဆိုတော့ဖြစ်ချင်းကရိယာတစ်ခုဖြင့်ဖြစ်ချင်းကရိယာတစ်ခုကိုမှတ်သားတာသူပုံစံနေမှာကြည့်ပေါ့ဗျာလူတယောက်သွားတယ်တဲ့ဟောလူတယောက်သွားတာကိုပဲနော်မှတ်သားတဲ့အချိန်ကာလနဲ့ဘယ်ချိန်သွားတာလဲမေးလိုက်တော့ပါဠိတော်မှာတော့ပြောတယ်ပေါ့ဗျာတို့သရာပါဠိတွေမှာတော့ဂောတုဒုံရှမာနေတုကတော့နော်ဂောတုဒုံရှမာနေတုကတော့ဒုဒ္ဓတုအာကတော့ဒါမျိုးတွေနဲ့လာတယ်ဂောတုဒုံရှမာနေတုဂောတုနွားတို့ကိုနွားမတွေကိုဒုံရှမာနေတုနုညင်အပ်သည်ရှိတော်နုညင်အကုန်သည်ရှိတော်ကတော့အဲ့ဒီကိုတော့ကြွသွားတယ်ပေါ့ဟောအဲ့ဒီမှာကြည့်နော်အဲ့ဒီမှာကြည့်ဆိုတဲ့နေရာမှာဂောတုဒုံရှမာနေတုနွားတွေကိုနှုတ်ညစ်တယ်နော်နှုတ်ညစ်ခြင်းဆိုတဲ့ကရိယာကတစ်ခုဟုတ်ပြီလားနောက်ကကတော့တဲ့သွားခြင်းကရိယာကတစ်ခုဆိုပြီးတော်ကြတဲ့မှာပဲကရိယာနှစ်ခုရှိနေရလဲနှစ်ခုရှိနေတာတဲ့အဲ့ဒီနှစ်ခုရှိတဲ့ထဲမှာဟောမူလဖြစ်တဲ့တရားကဘာလဲဆိုတော့ဂောတုဒုံရှမာနေတုဒုံရှမာနာနှုတ်ညစ်ခြင်းကရိယာကအရင်ဖြစ်နေတာနော်နှုတ်ညစ်ခြင်းကရိယာအရင်ဖြစ်ပြီးတော့မှအဲ့ဒီနှုတ်ညစ်ခြင်းအရင်ဖြစ်တဲ့ကရိယာကိုမှမှတ်ပြီးတော့နောက်ကနေပြီးတော့ယဟန်ကကြွသွားခြင်းကရိယာဆိုတဲ့သင်္ကေတကဘာလို့လာလဲပေါ်လာတာဒီကိုတော့သွားတယ်ဘယ်ချိန်သွားတာလဲဆိုတော့နွားတွေနှုံညစ်နေတဲ့အချိန်သွားတာဟုတ်ပြီလားနော်အိန္ဒိယတော်မှာဆိုတော့နွားတွေနှုံညစ်တာမနေ့ကစောစောတော့ရှိမှာပေါ့ဗျာအဲ့ဒီလိုချိန်မှာကြွသွားတာဆိုပြီးတော့ပြောတာနော်ဒါဟုပဲဘာဝေနဖြစ်ချင်းကရိယာတစ်ခုဖြင့်ဘာဝလက္ခဏာဖြစ်ချင်းကရိယာတစ်ခုကိုမှတ်သားတာဒါဟုပဲဘာဝေနဘာဝလက္ခဏာလို့ခေါ်တာအဲ့ဒီဂောတုဒုံရှမာနေတုကတော့မှာဆိုဘာဝေနဖြစ်ချင်းကရိယာတစ်ခုဆိုရင်မူလကရိယာဘာဖြစ်မှာလဲဒုံရှမာနေတုဟုတ်တယ်မလားနော်နောက်ကမှတ်သားတဲ့လက္ခဏာကဘာလဲဆိုတော့ကတော့သွားခြင်းကရိယာဒါဟုပဲနော်ဂောတုဒုံရှမာနေတုကတော့လက္ခဏာဝန္တတော့လက်ချဝန္တတော့ဒါမျိုးတွေနဲ့သုံးတာပါနော်ဟုတ်ပြီလားဂောတုနွားတို့ကိုဒုံရှမာနေတုနုညင်အကုန်သည်ရှိတော်ပုရိသောယောက်ျားသည်ကတော့သွားတယ်ဟုတ်တယ်မလားဟောအဲ့ဒီလိုနော်မှတ်သားခြင်းကရိယာတွေနော်ဖြစ်ချင်းကရိယာတစ်ခုနဲ့ဖြစ်ချင်းကရိယာတစ်ခုကိုမှတ်လိုက်တာကိုပဲဘာလို့ခေါ်တာလဲဘာဝေနဘာဝလက္ခဏာအဲ့ဒါလေးကိုအချင်းချင်းမှတ်ထားအောင်မယ်ဘာဝေနဘာဝလက္ခဏာဆိုတာဘာဝေနဖြစ်ချင်းကရိယာတစ်ခုဖြင့်ဘာဝလက္ခဏာကဘာလဲဖြစ်ချင်းကရိယာတစ်ခုကိုမှတ်တာဟုတ်ပြီလားနော်ခုဒီမှာဆိုလဲဒီတိုင်းပေါ့ယတမေသမီးဟုတ်ပြီလားကာမဝဆနကုသလစိတ်တံဥပ္ပန္နဟောတိဟုတ်ပြီလားဟောအဲ့ဒီမှာဆိုရင်စကြည့်လိုက်တော့စိတ်တံဥပ္ပန္နဟောတိစိတ်ဖြစ်ချင်းကရိယာနော်စိတ်ဖြစ်ခြင်းကရိယာရှိတယ်ဒီစိတ်ကဘယ်ချိန်မှဖြစ်တာလဲဒီစိတ်ဖြစ်တယ်ဘယ်ချိန်မှဖြစ်တာလဲဆိုတော့ယတမေသမီးအကျင့်ဘုရုပါဒနောမခဏမှာ
နောက်ကဟွာ၃မျိုးပေါ့ဟုတ်တယ်မလားယတမင်ခဏေးဆိုတဲ့အခွင့်နဲ့ကြည့်ရင်ယတမင်သမီးအကျင့်ဘုရုပါရနဝမခဏမှာဒီကုသိုလ်စိတ်ဖြစ်တယ်ဟောပြီးမှယာယတာမကိယာဆိုရင်အကျင့်ဗာလဲအာယုံယောနိတော်မနတိကာရစတဲ့အကြောင်းပေါင်းစုံခြင်းယမိဟေတုံမိဆိုယောနိတော်မနတိကာရစတဲ့ဗราဏအကြောင်းအဲ့ဒီအကြောင်းတရားဖြစ်ရင်နောက်ကဘာစိတ်ဖြစ်မှာလဲကုသိုလ်စိတ်ဖြစ်မှာဟုတ်ပြီလားနော်တဝကြတဲ့နဲ့ကိုဖြစ်နော်ကရိယာနှစ်ခုပေါ့ယတမိန်သမယေဆိုတဲ့ဟာလေးကိုဆိုပါတော့နောက်ဆုံးနဲ့ပဲပေးလိုက်ပေါ့ဟေတုနဲ့ပဲနော်ယတမိန်သမယေအကျင့်ဟောယောနိတော်မနတိကာရဟူသောပြဋ္ဌာန်းသောအကြောင်းတိတတိဖြစ်လက်တော့ယောနိတော်မနတိကာရဆိုတဲ့ဗราဏအကြောင်းကဖြစ်နေပြီအဲ့ဒီဖြစ်ခြင်းကရိယာတစ်ခုဟုတ်ပြီလားဟောနောက်မှကျတော့ကုသလံစိတ်တံဥပ္ပန္နဟောဒီကာမဝဆရကုသိုလ်စိတ်ကဖြစ်မယ်ဒီဖြစ်ခြင်းကရိယာတစ်ခုဆိုပြီးတော့ကရိယာဘယ်နှခုပြိုင်တာလဲနှစ်ခုပြိုင်တာဟုတ်တယ်မဟုတ်လားအဲ့ဒီတော့ကရိယာနှစ်ခုဖြစ်တယ်ဆိုတာကိုပါဠိလိုပြောလိုက်တော့ဘာဝလို့ပြောတာပဲဘာဝဆိုတာဖြစ်တာအဲ့ဒီလိုကရိယာနှစ်ခုဖြစ်တာကိုတစ်ခုသောကရိယာကနေပြီးတော့တစ်ခုသောကရိယာကိုလှမ်းပြီးတော့မှတ်တာကိုပဲပါဠိလိုပြောလိုက်တော့ဘာဖြစ်သွားတာလဲဘာဝေနဘာဝလက္ခဏာဒါတော့ဒီဝကြထဲမှာရေးလိုက်မယ်ဆိုရင်စိတ်တံဥပ္ပန္နဟောတိယစိတ်ရဲ့ဖြစ်ခြင်းကရိယာဟုဆိုတော့ဘာဝကိုနော်ခဏသမဝါယဟေတုပေါ့နော်ခဏသမဝါယဟေတုလို့ဖြစ်ခြင်းကရိယာဝါဘာဝဖြစ်တယ်ဖြစ်ခြင်းကရိယာကိုပါဠိလိုပြောရင်ဘာဝဖြစ်မှတ်ခြင်းသီးဘာဝေနဘာဝလက္ခဏာမြည်လို့အဲ့ဒီလိုလေးဒီဝကြမှာဆိုရင်ဆိုပါစို့ဗျာနံပါတ်9အနေနဲ့နော်အနေလေးလက္ခဏာစရုပ်ကမေးဦးနေမကောင်းနဲ့ဘာဝေနဘာဝလက္ခဏာဖြစ်ပုံအဓိပ္ပာယ်ကိုလည်းအချင်းချင်းရေးပါဆိုရင်ဒါပဲနော်ဟုတ်ပြီလားဒါကြောင့်ဘာဝေနဘာဝလက္ခဏာဖြစ်ပုံပေါ့ဘာဝေနဘာဝလက္ခဏာအဓိပ္ပာယ်ပေါ့ကြိုက်သလိုရေးနားလည်ထားဖို့ကဘလို့ပဲမေးမိပါဘာဝေနဘာဝလက္ခဏာဆိုတာကရိယာတစ်ခုနဲ့ကရိယာတစ်ခုကိုမှတ်တာအကြောင်းအရာတစ်ခုထဲမှာကိုပဲကရိယာနှစ်ခုဗျိုင်းတူဖြစ်နေလိမ့်မယ်အဲ့ဒါကိုမြင်အောင်ရှားပြီးတော့မှဟောကရိယာတစ်ခုကိုကျန်တဲ့ကရိယာတစ်ခုကသင်္ကေတအမှတ်ပြုပြီးတော့အသုံးနှုန်းပြုထားလိမ့်မယ်ဒါလေးပါပဲဘာဝေနဘာဝလက္ခဏာဖြစ်ပုံဘာဝေနဘာဝလက္ခဏာဖြစ်ပုံစိတ်တံဥပ္ပန္နဟောတိယစိတ်တံဥပ္ပန္နဟောတိယစိတ်ဖြစ်ခြင်းကရိယာဟုဆိုသောဘာဝကိုဘာသာရိကလာတဲ့အတိုင်းဖတ်လိုက်တာပါစိတ်တံဥပ္ပန္နဟောတိယစိတ်ဖြစ်ခြင်းကရိယာဟုဆိုသောဘာဝကိုစိတ်တံဥပ္ပန္နဟောတိယစိတ်ဖြစ်ခြင်းကရိယာဟုဆိုသောဘာဝကိုခဏသမဝါယဟေတုတို့ဤခဏသမဝါယဟေတုဘာသာရိကမလားဟေတုကိုတိုက်ရိုက်ပဲမြန်မာပြန်တယ်ဗราဏအကြောင်းဆိုပြီးပြန်တယ်ခဏသမဝါယဟေတုတို့ဤဖြစ်ခြင်းကရိယာဘာဝဖြင့်ခဏသမဝါယဟေတုတို့ဤဖြစ်ခြင်းကရိယာဘာဝဖြင့်ခဏကရိယာဆိုဘုရုပါရနောမခဏပေါ့ဘုရုပါရနောမခဏဖြစ်ခြင်းကရိယာဘုရုပါရနောမခဏဆိုသတိဖြစ်လက်တော့ဒါပြောတာပါခဏသမဝါယဟေတုတို့ဤဖြစ်ခြင်းကရိယာဘာဝဖြင့်မှတ်သားခြင်းသည်ဘာဝေနဘာဝလက္ခဏာမြည်မှတ်သားခြင်းသည်ဘာဝေနဘာဝလက္ခဏာမြည်တဲ့ရပြီနော်ဘာဝေနဘာဝလက္ခဏာဖြစ်ပုံဆိုရင်ဒါမျိုးလေးပြောပါနော်ဘုရားတရားကြီးဖတ်ကြည့်ပါဘာဝေနဘာဝလက္ခဏာဖြစ်ပုံစိတ်တံဥပ္ပန္နဟောတိယစိတ်ဖြစ်ခြင်းကရိယာဟုဆိုသောဘာဝကိုခဏသမဝါယဟေတုတို့ဤဖြစ်ခြင်းကရိယာဘာဝဖြင့်မှတ်သားခြင်းသည်ဘာဝေနဘာဝလက္ခဏာမြည်ဘာဝေနဘာဝလက္ခဏာနားလည်သွားပြီဆိုရင်အပေါ်ကအဓိကရဏလေးစဉ်းစားလိုက်အောင်အဓိကရဏကိုသူပြောတဲ့အခါမှာဘုံမှန်ဆိုတဲ့စကားလေးမပါဘူးလားအဓိကရဏဝတိနိဋ္ဌဘုံမှန်ပြောချင်တာတော့အဓိကရဏတို့ဘုံမတို့ဆိုတော့အဓိပ္ပာယ်တူဘူမိဆိုတာတူပါတယ်အဓိကရဏကောဘူမိရောမူရင်းနဲ့ကတော့တီယာပဲဟုတ်တယ်မဟုတ်လားတီယာဘူမိမြေကြီးဆိုရင်လည်းတက်ရှိတက်မဲ့တွေရဲ့တီယာဆိုကြတဲ့ကနော်သူထင်ရှားရှိနေမှသာလဲတီယာလို့ပြောလို့ရမှာထင်ရှားမရှိဘဲနဲ့တီယာလို့ပြောရင်ဆင်ပြေပါမလားသူ့ရဲ့မူရင်းဟောနက်ကကိုဘူမိဆိုတဲ့စကားလုံးကနေဆင်းသက်လာတာကိုထင်ရှားရှိမှသာလဲတီယာလို့ပြောရတာကသဘာဝကျတယ်ထင်ရှားမရှိတဲ့ဟာကြီးကိုတီယာလို့ပြောရင်သဘာဝမကျဘူးဟောအခုဒီမှာဆိုရင်လည်းသူကအ내ပေးတဲ့ခါမှာ2မျိုးပေးထားတယ်ကာလအ내နဲ့သမုဟအ내မှာယတမိန်သမယေကိုအဓိကရဏတီယာဆိုတဲ့အ내ပေးပါလို့ပြောထားတယ်အဲ့ဒီမှာစဉ်းစားလိုက်တော့သမုဟဆိုရင်တော့သမုဟအပေါင်းဆိုတာအစိတ်တွေကိုပေါင်းထားတာအစိတ်ဆိုတော့ဖသဝေဒနာစတဲ့အစိတ်ဆိုတော့ပရမတ္ထအပြင်ထင်ရှားရှိမနေဘူးလားရှိနေတယ်အဲ့ဒီတော့ထင်ရှားရှိနေတယ်ဆိုတော့သမုဟအ내မှာအဓိကရဏအ내ပေးတာကပြဿနာမရှိဘူးတီယာဖြစ်တဲ့အတွက်ကြောင့်အစိတ်တရားတွေဟာနော်အပေါင်းတရားတို့ရဲ့တီယာပေါ့
အဲ့ဒီလိုယူဆမယ်ဆိုရင်သူဟာသမုဟဆိုတဲ့အခိုက်အတန့်မှာဆိုရင်ပရမတ္ထတရားကိုကောက်လို့ရတယ်တရားအနေနဲ့သဘောထားလို့ရတယ်ကာလအခိုက်အတန့်ကြတော့ဘယ်လိုလုပ်ပြီးတော့ပရမတ္ထအပြင်ထင်ရှားရှိမလဲအချိန်ကာလဆိုတာရကောက်တယ်ပါတယ်လေကာလပြည့်ညက်ဟုတ်တယ်မဟုတ်လားအချိန်ကာလဆိုတာပြည့်ညက်ပဲပြည့်ညက်ဆိုရင်ပရမတ္ထအပြင်ထင်ရှားမရှိဘူးပရမတ္ထအပြင်ထင်ရှားမရှိတဲ့အရာကဘယ်လိုလုပ်ပြီးတရားဖြစ်တယ်လဲဘယ်လိုလုပ်ပြီးတော့အဓိကရဏဖြစ်တယ်လဲဒါမျိုးမေးခွန်းတက်တာဟိုမှာတော့လွယ်လွယ်မေးလိုက်မှာပေါ့ဗျာကာလအနတ်၌အဓိကရဏဖြစ်နိုင်ခြင်းအကြောင်းဒါမျိုးမေးမှာပေါ့ဘယ်လိုလုပ်ပြီးအဓိကရဏဖြစ်တဲ့နဲ့မဖြစ်တဲ့မှုဆိုတာစဉ်းစားဖို့စဉ်းစားနေပြောပါတယ်ဟုတ်ပြီလားကာလဆိုတဲ့အချိန်ကာလပြည့်ညက်ကဟာဘယ်လိုလုပ်ပြီးတော့အဓိကရဏတရားသွားဖြစ်ရတယ်လဲဒါလေးကိုသူကနေပြီးတော့တရားစကလုံးလေးနဲ့ပြောတာပေါ့အဓိကရဏဆိုတဲ့စကလုံးကိုသူကနေပြီးတော့တရားဘယ်လိုလုပ်ဖြစ်ရတယ်အချိန်ကာလအနက်ဟောတဲ့ခိုက်တာဘယ်လိုလုပ်တရားဖြစ်ရတယ်ဆိုတော့ပြောတာပါအဲ့ဒါလေးလည်းမှတ်လိုက်ပေါ့ကာလအနက်၌အဓိကရဏဖြစ်နိုင်ပုံပေါ့နောက်သမုဟအနက်ကတော့ထင်ရှားတယ်ဘာမှပြဿနာမရှိဘူးကာလအနက်ကျတော့မထင်ရှားဘူးကာလအနက်၌အဓိကရဏဖြစ်နိုင်ပုံနေရတဲ့မှာတော့မင်းကမေးထားတာတော့ကာလသမုဟနှစ်ပါးတို့တွင်သမုဟ၏အစိတ်ဖြစ်သောတရားတို့၏တရားဖြစ်သောကြောင့်သမုဟဟုဆိုသောသမယကိုအဓိကရဏကိုဆိုခြင်းသည်သိကာလတိကပရမတ္ထဖြင့်ထင်ရှားမရှိဝေါရမြတ်တာဖြစ်သောကြောင့်အဓိကရဏကိုဆိုခြင်းသည်မသိအောင်ဟုသောရဏမူကာလောပိစိတ်တပရိစ္ဆေနောသဘာဝတော်အဝိဇ္ဇမာနောပိအာဒါရဘာဝေနေဝတင်ညာတော်အဓိကရဏဏိဝုဒ္ဓောတံခဏဘောတဏံတတော်ပုပ္ပေပရာဒောစာအဘာဝောစသည်ဖြင့်ဒီကားစကလုံးနဲ့ပြောပါတယ်နော်အဲ့ဒီတော့ကာလအနက်၌အဓိကရဏဖြစ်နိုင်ပုံပေါ့စိတ်ဖြင့်ပိုင်းခြားအပ်သောကာလသည်စိတ်ဖြင့်ပိုင်းခြားအပ်သောကာလသည်ပရမတ္ထအဖြင့်ထင်ရှားမရှိတော်လေဒီမှာပြန်လိုက်တာစိတ်ဖြင့်ပိုင်းခြားအပ်သောကာလသည်ပရမတ္ထအဖြင့်ထင်ရှားမရှိတော်လေပရမတ္ထအဖြင့်ထင်ရှားမရှိတော်လေအဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့၏အဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့၏အဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့၏တရား၏အဖြစ်ဖြင့်အဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့၏တရား၏အဖြစ်ဖြင့်ထင်ရှားရှိသည့်အဖြစ်ကြောင့်အဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့၏တရား၏အဖြစ်ဖြင့်ထင်ရှားရှိသည့်အဖြစ်ကြောင့်ကာလအနက်ဟောခိုက်အဓိကရဏအနက်ဖြစ်နိုင်ပါသည်ဟိုလိုပြောချင်တယ်ကာလအနက်ဟောသမယတရဏောအဓိကရဏအနက်ဟောသမယကတတ်နိုင်ပါသည်ဒါတော့ဖြောင်းအဓိပ္ပာယ်ရေးတာပေါ့နော်ကာလအနက်ဟောသမယတရဏောအဓိကရဏအနက်ဟောသမယပဲတတ်နိုင်ပါသည်ဘာလို့လဲဆိုတော့အဘိဓမ္မာနဲ့ဟောတော်မူကုန်သောတရားတို့ဤတရားဤဖြစ်ဖြစ်ထင်ရှားတဲ့အတွက်ကြောင့်ပါတဲ့နောက်မှတော့ဆက်ပြီးတော့အကြောင်းပြပါသေးဘယ်လိုလုပ်ပြီးတော့ထင်ရှားတာလဲစိတ်ဖြင့်ပိုက်ချသောကာလတရားတို့ဤထိုစိတ်ဖြင့်ထိုစိတ်ဖြစ်သောကာလမှာရှင်းနောက်ဖို့တို့၌မရှိသောကြောင့်တဲ့နော်ထိုစိတ်ဖြစ်သောကာလတို့ရဲ့ရှင်းနောက်ဖို့မှာမရှိဘူးပရမတ္ထထင်ရှားမရှိတော့လဲအာဒါရဖြစ်နိုင်တယ်ဆိုပြီးတော့နောက်မှတော့အကြောင်းပြတွေဆက်ပြီးတော့လာပါသေးတယ်ဒီတစ်ခုကတော့မူရင်းအကြောင်းပြပဲဆိုတာမှတ်ထားပါတဲ့အဘိဓမ္မာဟောတော်မူအပ်ကုန်သောတရားတို့ဤတရားဤအဖြစ်ဖြင့်ထင်ရှားရှိသည်ဖြစ်ကြောင်းကာလအနဟောသမယတရဏောအဓိကရဏအနဟောသမယပဲတတ်နိုင်ပါသည်ဘုရားတရားကာလအန၌အဓိကရဏဖြစ်နိုင်ပုံစိတ်ဖြင့်ပကြသောကာလသည်ပရမတ္ထဖြင့်ထင်ရှားမရှိတော်လေအဘိဓမ္မာ၌ဟောတော်မူအပ်ကုန်သောတရားတို့ဤတရား၏ဖြစ်ဖြစ်ထင်ရှားရှိသည်အဖြစ်ကြောင့်ကာလအနဟောသမယတရဏောအဓိကရဏအနဟောအဓိကရဏအနဟောသမယဝတ္တနိုင်ပါသည်အဲ့ဒါလေးမှတ်သားထားပါဗျာတဲ့နော်နေတရားရဲ့မှာတော့တိထက်ဘိုးပဲကျဲပြင်းပြနေပြောပါသေးတယ်နော်ကာလောပရတိတ္တမရိပါကရိယာသုစာဘဝသမိစာလီလံပုရိသိဋ္ဌိန္ဒိသုစာစသည်ဖြင့်တရားငယ်ကျမ်းကလာတဲ့စကားလုံးတွေနဲ့ချက်ပြတာတွေရှိပါသေးတယ်ထားပါတော့ဒီမှာတော့မှတ်လိုက်ရင်ဒါလုံလောက်ပါပြီဘာဝေနဘာဝလက္ခဏာဆိုတာဘာပြောတယ်အဓိကရဏဘာကြောင့်ဖြစ်ရတယ်ဆိုတာလေးသိထားရင်လုံလောက်ပြီလို့မှတ်ပါဗျာနံပါတ်10ကိုသွားရအောင်နော်နံပါတ်10ကိုသွားရအောင်တဲ့ဟောပထမဆုံးပဋ္ဌာန်းဤစာဆက်လိုက်ပေါ့ဗျာကရိယာကတ္တပြစပ်ပါကြတာနံဘူးဆိုတာနော်ဘုရားတရားဆက်လိုက်ပါတဲ့ဟေတုံမိဟေတုံမိ
Kiriya Gadada Sabajalamu, Kiriya Gansayo, Myo Ayamu, Isabaya Nelegramu, Gadalu Domyo, Damramo Yagaba Jumati de la Ubaremyo, Hobi, Edomiga, Diwin Epiloja, the D9, Bagadubani Damizi, the Diga, Bagadubani Damilova Vivisai. Hobi no. Kange wajama na thon taku le pyo lai ta wa Yami Hedomi Tati Kamawasran Kudalan Saita Obana Hodi Phao Twara Nyan Sat Lai Hedomi ga Hedomiga Diwin Epiloja, the D9, Bagadubani Damizi, the Diga, Bagadubani Damilova Vivisai. Hobi Birma the bonus and I demu to Sazanine and I know Kriya Gadabya Sabaja Danambu Kriya Gansahayu Mu Ayu Isabaya Netagram Kadadu Domyu Dambara Ayu Mujan Kaba Jemha Dida Ubaremu Suradame Jemha Dida Ubaremu Bagruba Mubian no Dudrani Sazado Hedomi John the Drishila dos Lakna on the Sadago Arido Lakna on us Agaraga Sasa Manamia Brani Saza and Bamuji Bagruba Muji Biotares or Pio Bobia. Get the Dio Tessalaiba, the Diga, what right? The Diga, Doin Abiloja, Odina, Bagruani Dabizi, Odiga, Bagruani Dabizo. Oh, the Duale Lacha on that Amusada Soro. Lecha on that Sorole, Akaraga Vesoro, Babelo Ladavele, Bagruba, no? Erago to an Eviro, Vidama the one Senzarome. Hedomi the D Yago Dure, Hedomi the D Yane, Obana Hodi, no? Obana let that do that, Hodi let that do that, Hodi net Yago Visijamia, along to Abiola, no? Kamawasran Kudalan say now Obana Hodi, Yago Dure, Yard Fat. No, Hedomi the Diale, Yago Dure, Daga the Fat, Eddie Napago, Yago Biro, Visibian, Pisa the D, Tome, Tabiora. Avila, Hedomi the D Yane, Obana Hodi Ya, Dalole Jolaida. Hedomi the D Yanjaro, Kaude Kama, Mono Nadire Kamajaro, no? Pilaidaro, Jonidom Nadigara, Sado, Piatando, Jondi, Brana, Jondia di, the Sadone Tone. Sadone Done, Suragaro, Doro, Jadamin the me Shurongani, Dona, Jadamin the me Nauma, Kamawasran, Kudalan, Ladalo, China Mala, Agudalan, Lanamula, Lana in a whole Nonarijan, Jagadan Laula, Lama, Erilu Lama Peter, Sadone Dona. Kudinia Kaida Majaro, Noga Kamawasran, Kudalan say Dame Lama, Suro. Kamawasra Kudu ye Pijandia, Vale. Prana Pijandia, Vale, Sotoga, Kriangara Todo. Kudu ye Nigaso Jandia, Vapimale. Jonidom Nadigara. That's how. Hedomi ya, the dia. Hedomi the dia, Valgomale. Jonidom Nadigara. No? Jonidom Nadigara, Jonidoli Polam, Nadigara, Sagaloni Tolam. The Manadigara never the Buradi Tara, Samina Diaconese Coma, Manadigara, Domio, Suvido, Shire, no? Manadigara, Domio, Diniamaro. To put any other whole Tabasida Darana, Pueni Lara, Manadigara, Aramana Bri Baraga, Wuti Bri Baraga, Sona Bri Baraga, Suvido. Ditara Diaconese Coma, Manadigara, Domio, Suvio Lare, no? Aramna Bri Baraga, Wuti Bri Baraga, Sona Bri Baragas, Manadigara Panamurale, Domio, Hovila, no? Also Najama Jila, Manadigara Puya, also Najama Jila, Utibri Baraga, Yago Kama, Insada was Zango Gaude, Yola, Soanabri Baraga, Yago Kama, Manora was Zango Gau, Hovila. Now the Ija de Beda, the Tabasida Darana, Pumara, Dinabao, Lugena Hodala, Mobu, Manadigara, Sedego Lugena. That's a Manadigara ha, G Tara Puma, Domio Shire, Tabasida Rema, Bara, Manadigara, Sedege. Pesara was Zango Jinone, Utibri Baragae, Manora was Zango Jinone, Sawana Bri Baragae, Suvido, Nadigara, Namushini, Domio Shini, no? However, whole Bramata Junido Jaro, to an enely Babio the Lesoro, T. Utibri Baragan, Sonabri Baraga, Utibri Baragaro, Sonabri Baragaro, where Ita Mewa Dwayan, Dina Bago, where Utibri Baragaro, Sonabri Baraga. Then you time Jomas of Besara was an Amnora was Ango, where not that Turo Balidorima, Johnny Dom Nadi Garodisa, I only Dom Nadi Garodisa, Wodan, Suvio,
ပရမတ္ထယူနိစကလုံးလေးရှိတယ်နော်ယောနိတော်မနတိကာရတို့အာယောနိတော်မနတိကာရတို့ဆိုတာဘာပြောတာလဲဆိုတော့ဒီဝိထိပရိပါဒကဆိုတဲ့ပိစရတဝဇန်နဲ့ဇောနာပရိပါဒကဆိုတဲ့မနောရဝဇန်ကိုပဲဘာလို့ပြောတာလဲယောနိတော်မနတိကာရအာယောနိတော်မနတိကာရလို့သုံးတာနော်ဒါကြောင့်ယောနိတော်မနတိကာရလို့ရားကောက်ရင်လေဟောဝိထိကိုရှုထောင့်ကိုကြည့်ပြီးတော့ပိစရတဝဇန်ဖြစ်တဲ့သလားမနောရဝဇန်ဖြစ်တဲ့သလားဒီတစ်ခုခုကောက်မှာပဲနော်အာယောနိတော်မနတိကာရကိုရားကောက်ရင်လေပိစရတဝဇန်ဖြစ်တဲ့သလားမနောရဝဇန်ဖြစ်တဲ့သလားဒါကိုပဲကောက်မှာဟုတ်ပြီလားယောနိတော်အာယောနိတော်လို့နော်စကလုံးအနေနဲ့ကွဲပြားသွားပြီမဲ့ပရမတ္ထတရားရောက်တော့ကွဲပြားမလားမကွဲပြားဘူးဒါပေမဲ့ဝိထိခိုက်တဲ့နေမှာတော့သူတို့ကွဲပြားသွားမှာပေါ့ဗျာဝိထိတော့ဘေဝိထိရဲ့ရှေ့မှာဘေစိတ်ရဲ့ရှေ့မှာရှိတယ်ယောနိတော်မနောရဝဇန်ဘေစိတ်ရဲ့ရှေ့မှာရှိတယ်ပိစရဝဇန်ဒါမျိုးလာမှာဟုတ်တယ်မလားအဲ့ဒီတော့ပြောချင်တာကယောနိတော်မနတိကာရဆိုတာကိုဘာကောက်တာလဲဆိုတော့ပိစရဝဇန်နဲ့ဘာကိုကောက်မှာလဲမနောရဝဇန်ကိုကောက်လို့ဒီမှာအဲ့ဒီထာရစာမျက်နှာ180ခုကပြောနေတာနော်အခြားနေရာတွေမှာတော့ဘုဒ္ဓရာလိုက်လိလာနေကြတယ်တချို့နေရာတွေကျတော့ယောနိတော်မနတိကာရကိုဉာဏ်ဆိုပြီးတော့ကောက်တာလည်းရှိတယ်ယောနိတော်မနတိကာရကိုဉာဏ်ဆိုပြီးတော့ကောက်တာလည်းရှိတယ်ဒါကတော့ရှားတယ်ဒီထာရဖွင့်နေကြည့်ရင်တော့ယောနိတော်မနတိကာရဟာပိစရဝဇန်နဲ့ဘာပဲလဲမနောရဝဇန်ပဲမနတိကာရစေတသိက်ကတော့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါတော့အဲ့ဒီနှစ်ခုကိုပဲကောက်ရမှာအဲ့ဒီနှစ်ခုကိုကောက်မယ်ဆိုတာလေသူ့ရဲ့သဘောတဘာဝအတိုင်းပဲဝိသိရှုထောင့်ကိုကြည့်ပြီးတော့ပိစရဝိသိဆိုရင်ပိစရဝဇန်ကောက်မှာပေါ့ဗျာမနောရဝိသိဆိုဘာကောက်လိုက်မှာလဲမနောရဝဇန်ပဲဒါပဲရှင်းနေတာသူကဒီဝိသိပရိပါဒကဆိုဝိသိရဲ့အခြေခံဝိသိကိုဖြစ်စေတယ်လို့ပြောတာဝိသိချကြည့်လိုက်ပါလားအတိဒဘုံဘုံကဆလနာဘုံကုပိစေရပြီးတော့ပါတယ်လေပိစရဝဇန်စကုညေတမရိစံတဏိနဝုထောဇော9ကြိမ်တောင်း2ကြိမ်ဒါမျိုးလာတာဟုတ်အဲ့ဒီတော့အတိဒဘုံဘုံကဆလနာဘုံကုပိစရပြီးတော့ပိစရဝဇန်ဖြစ်လိုက်ပြီးဆိုပိစရဝဇန်ကဝိသိစိတ်ထဲမှာပထမဆုံးဖြစ်တဲ့ဝိသိစိတ်အဲ့ဒီဝိသိစိတ်ကနောက်ကနောက်တော့ဝိသိစိတ်တွေကိုဖြစ်စေတယ်နောက်တော့ဝိသိစိတ်တွေရဲ့အခြေခံမဲ့အခုပါဠိလိုပြောလိုက်တော့ဝိသိပရိပါဒကလို့သုံးလိုက်တာဝိသိပရိပါဒကဝိသိစိတ်တွေရဲ့ဗာလဲအခြေခံနော်ဟုတ်တော့ဇောနာပရိပါဒကမနောရဝဇန်ကြတော့ဇောနာပရိပါဒကနဲ့ဇောစိတ်ရဲ့အခြေခံတဲ့ဇောစိတ်ရဲ့အခြေခံဆိုရှုထောင့်နဲ့ကြည့်လိုက်တော့ဘာထွက်လာလဲဆိုတော့မနောရဝဋ္ဌိမှာဝဋ္ဌိချလိုက်တော့ဘုံကဆလနာဘုံကုပိစေရမနောရဝဇန်ပြောပါလဲဇော9ကြိမ်ဒါမျိုးလာတယ်အဲ့ဒီတော့ဇောရဲ့ရှေ့မှာဖြစ်တဲ့မနောရဝဇန်ကြတော့ဇောစိတ်ကိုဖြစ်စေတယ်လို့ယူဆပြီးတော့ဇောရဲ့အခြေခံအခုဒီမှာကြတော့ကုသိုလ်စိတ်ဆိုတော့ကုသိုလ်စိတ်ဒီနော်ဝိသိစိတ်တော့ဟုတ်တယ်ဝိသိစိတ်ထဲမှာထပ်ခွက်လိုက်ရင်ဘာစိတ်ဖြစ်နေတာလဲဇောစိတ်ကုသိုလ်ဇောစိတ်ဖြစ်နေတာဝိသိရှုထောင့်အကြည့်ရင်စကုညေတံပရိစ္ဆေတဏိနဝုထောတွေမဟုတ်ဘူးဇောစိတ်ဖြစ်နေတာအဲ့ဒီတော့ဇောစိတ်ဆိုရင်သူ့ကိုဖြစ်စေတဲ့စိတ်ဆိုရင်ရှေ့ကနေကောက်တဲ့အခါမှာပိစရဝဇန်ကောက်မလားမနောရဝဇန်ကောက်မလားဆိုတော့မနောရဝဇန်ပဲဒါကြောင့်ဟေတုအရာကိုကောက်တဲ့အခါမှာနောက်ကကုသလံစိတ်တံကိုထောက်ပြီးတော့ကုသလံစိတ်တံဟာဇောစိတ်ဖြစ်နေတယ်ဒါကအကြောင်းအရာတစ်ချက်အဲ့ဒီအကြောင်းတစ်ချက်ကိုထောက်ပြီးတော့ကုသိုလ်ဇောစိတ်ရဲ့ရှေ့မှာရှိတယ်မနောရဝဇန်ကိုကောက်ဟုတ်ပြီလားယောနိတော်မနတိကာရဆိုတာဘာပြောတာလဲမနောရဝဇန်ကိုကောက်ဝိသိစိတ်ရဲ့ရှေ့မှာရှိနေမနောရဝဇန်ကိုကောက်တာနော်ဇောစိတ်ရဲ့ရှေ့မှာရှိတဲ့မနောရဝဇန်ကိုကောက်တာကုသလံစိတ်တံရာကြတော့ကုသိုလ်ဇောစိတ်ကိုကောက်ရှေ့စိတ်နောက်စိတ်တဝိထီထဲမှာဆက်ဖြစ်နေတဲ့စိတ်တဝိထီထဲမှာရှေ့နောက်ဆက်ဖြစ်နေတဲ့အတွက်ကြောင့်နော်စိတ်မချပဲရှေ့နောက်ဆက်နေတယ်ဗာမျိုးတွေထည့်လိုက်ပါလေအနန္တရာနဲ့ဝဲပြောဗျာတဝီထီထဲမှာစိတ်မချပဲနဲ့ရှင်းနောက်ဆက်ဖြစ်နေတဲ့တော့ကြောင့်ဗာမျိုးလဲအနန္တရာမျိုးစောစောတော့ငါဒရာနီးနဲ့သူ့ဟာသူပြန်လာနဲ့ဆက်လိုက်တော့ပကတုပါမျိုးတဲ့အခုကြတော့သဘောတော်စဉ်းစားလိုက်တော့ဗာဖြစ်သွားလဲအနန္တရာမျိုးတဲ့ယံမိဟေတုံမိယာမနောရဝဇန်တိဟူသောယောနိတော်မနတိကာရပစ္စည်းတရားသည်နော်စိတ်တံဥပ္ပန္နကာမောစရံကုသလစိတ်တံဥပ္ပန္နဟောတိဥပ္ပန္နဟောတိဆိုလည်းပြီးတယ်ဥပ္ပန္နဟောတိယကာမောစရကုသိုလ်ဇောစိတ်ပထမကာမောစရကုသိုလ်ဇောစိတ်ပစ္စုပန်တရားအားအနန္တရပစ္စယတ္တိဖြင့်ကျေစုပြုပါသည်ယန္တသောပစ္စယတ္တိများကအနန္တရသမနန္တရအနန္တုရနေတေယနတ္ထိဝိကတာအာသေဝနာပေါင်းဘလောက်လဲ6ပစ္စည်းဖြစ်ပါသည်လို့ပြန်လိုက်ရုံပါပဲအာသေဝနာရလာအာသေဝနာမရဘူးထင်တယ်နော်သူဇောတူမှရမှာဆိုတော့ယန္တသောပစ္စယတ္တိများကအနန္တရသမနန္တရအနန္တုရနေတေယနတ္ထိဝိကတာငါးပစ္စည်းပဲရမှာအသေဝနာရမလားမရဘူးဇောတူဇက်တူဇောတွေမှာရမှာဆိုတော့ရှေ့ကမနောရဝဇန်ကဇောမဟုတ်ဘူးဆိုတော့မရတော့ငါးပစ္စည်းနော်အဲ့ဒီလိုလဲစဉ်းစားတတ်ပါစေနော်ယောနိတော်မနတိကာရကိုနိကတ်သောအကြောင်းအနေနဲ့ကြံလိုက်တယ်ဘယ်လောက်နီးတယ်ဆိုတော့တဝီတီထဲမှာရှေ့မှာဖြစ်နေတဲ့စိတ်ကိုဘာလို့ချလိုက်တာလဲယောနိတော်မနတိကာရလို့သတ်မှတ်လိုက်တာတကယ်လို့ကာမဝဆရံကုသလံစိတ်တံလို့မဟုတ်ဘဲနဲ့အကုသလံစိတ်တံလို့ဖြစ်သွားပြီဆိုရင်ယမိဟေတုံမိယ
နော်ဟေတုံမိရကြတော့အနေပေးတဲ့ခါမှာယောနိတော်မနတိကာရလို့မပြီးတော့ဘယ်လိုပြီးတော့မှာလဲအာနိတော်မနတိကာရလို့ပြီးတော့မှာဒါပေမဲ့အရာကောင်းရင်တော့ဘာပဲထွက်လာမှာလဲမနောရဝဇံပဲဒါပေမဲ့ဒီမနောရဝဇံဟာကုသိုလ်စိတ်ရဲ့ရှေ့မှာရှိတဲ့မနောရဝဇံမဟုတ်တော့ဘူးအကုသိုလ်ဇောရဲ့ရှေ့မှာရှိတဲ့မနောရဝဇံဒါကြောင့်သူကလည်းအနန္တရပဲဒါမျိုးလေးတွေတော့သဘောပေါက်ထားပါဟုတ်ပြီလားဘယ်ဥညာနုတ္တရာကြီးပြန်ကြည့်လိုက်တဲ့ယံမိဟေတုံမိတတိယတူတူပဲကွာတစ်ခုကောက်လိုက်ပြီးတယ်ဟေတုံမိတတိယမနောရဝဇံဟူသောယောနိသောမနတိကာရဘောရပါသည်ဥပ္ပန္နဟောတိယဗြဟ္မကာမောတရာကုသိုလ်စိတ်ကိုရပါသည်ဟေတုံမိတတိယမနောရဝဇံတိဟူသောယောနိသောမနတိကာရပစ္စည်းတရားသည်ဥပ္ပန္နဟောတိယဗြဟ္မကာမောတရာကုသိုလ်စိတ်ပစ္စည်းဥပ္ပန္နယနန္တရာပိယတတိပိကျေစုပြုပါသည်လည်းလည်းသောပိယတတိတို့ကနန္တရာသမနန္တရာနန္တုမနိတေယနတ္တိဝိသရာပေါင်းငါပိယတတိပြုပါသည်ဥပဒထာကြီးအကုန်ဖောဆိုလိုက်ပါဗျာကာမောဝဆနာကုသလစိတ်တံဥပ္ပန္နဟောတိယယမိယတောမိတတိယယမိယတောမိတတိယမနောရဝဇံဟုဆိုသောယောနိသမနိကစိတ်ကိုရပါသည်ပထမကာမောဇံကုသလစိတ်တံဥပ္ပန္နဟောတိယပထမဘာဝဥပါမယ်ဘာတဲ့ဘောက်လျှောက်ထဲကာမောဇံကုသလစိတ်တံဥပ္ပန္နဟောတိယပထမကာမောဇံကုသိုလ်စိတ်ကိုရပါသည်ယမိယတောမိတတိယမနောရဝဇံဟုဆိုသောယောနိသောမနိကာရစိတ်ပစ္စည်းတရားသည်ကာမောဇံကုသလစိတ်တံဥပ္ပန္နဟောတိယပထမကာမောဇံကုသိုလ်စိတ်ပစ္စုပ္ပန်တရားအနန္တရပစ္စသတိဖြင့်ကျေစုပြုပါသည်ဉာဏ်နိုင်သောပစ္စသတိများကအနန္တရာသမနန္တရာအနန္တရနိတယနတ္တိဝိကတာဘောင်းငါပစ္စသတိဖြစ်ပါသည်ဟုတ်ပြီနော်ယမိဟေတုံမိကာမောဝဆနာကုသလစိတ်တံဥပ္ပန္နဟောတိကိုထောက်ရယမိဟေတုံမိယဖြစ်တဲ့စိတ်ကိုယူပြီးတော့လက္ခဏာတိစတုကထုတ်ပါဆိုလဲမနောရဝဇနာစိတ်တံမနောရဝဇနာစိတ်ကိုယူပြီးတော့ထုတ်ဒါမျိုးတွေလက်ပတ်မေးလို့မရဘူးလားရတယ်ကိုယ့်အကိုနားလည်းပဲစိတ်နော်စိတ်တံဥပ္ပန္နဟောတိစိတ်တံစိတ်ဒီဥပ္ပန္နဖြစ်စေသည်ဝခဏတတဲ့ရောက်စေသည်ဟောတိကြီးဒီမှာလဲရကောင်းမယ်ဆိုရင်စိတ်တံနဲ့ဥပ္ပန္နဆိုဝိသေသနာနဲ့ဝိသေသယပဲရတူနေတာပဲဒါပေမဲ့လည်းဗราဏအဗราဏခွဲလိုက်ပေါ့ဗျာစိတ်တံကပထမကာမကုသိုလ်စိတ်ကိုကောက်ဥပ္ပန္နဟောတိရကြတော့ရှင်ဘတ်စေတသိက်တွေကိုခောက်ဟုတ်ပြီလားနောက်ခန္ဓာအနေနဲ့ခွဲမယ်ဆိုရင်စိတ်တံကဝိညာဉ်ခန္ဓာဥပ္ပန္နယဝေဒနာခန္ဓာတို့သင်ညက်ခန္ဓာတို့သင်္ခါရခန္ဓာတို့သံပြုတ်ခန္ဓာတွေမရဘူးလားရတယ်ရှင်ဘတ်စေတသိက်တို့ပြီးတာပါပဲကောက်လိုက်ဥပဒထကောက်စိတ်တံယပထမကာမဝဆရာကုသိုလ်စိတ်ကိုရပါသည်စိတ်တံယပထမကာမဝကုသိုလ်စိတ်ကိုရပါသည်ဥပ္ပန္နဟောတိယဥပ္ပန္နဟောတိယပထမကာမဝဆရာကုသိုလ်စိတ်၌ရှင်သောစေတသိက်38ပါးကိုရပါသည်ဥပ္ပန္နဟောတိယပထမကာမဝကုသိုလ်စိတ်၌ရှင်သောစေတသိက်38ပါးကိုရပါသည်ကုစိတ်တံယပထမကာမဝကုသိုလ်စိတ်ပစ္စည်းတရားသည်ဥပ္ပန္နဟောတိယပထမကာမဝကုသိုလ်စိတ်၌ရှင်သောစေတသိက်38ကိုပြသောတရားသာသနာပိဿသတိဖြင့်ကျေစုပြုပါသည်ဉာဏ်နဲ့သောပိဿသတိများကဒီရေပြင်းစီအင်္ဂမေနာတံမြုဒ္ဓပြရဲ့အဓိပတိအဓိပတိအာရဣန္ဒရိယပေါင်းခုနှစ်ပိဿသတိဖြစ်ပါသည်နှလုံးဘေသွားစပြတော့ဘောင်းဘုရားသတိဖြစ်ပါသည်အကြည်လေးပဲစီအညမြတ်တံမြုဒ္ဓဒီဟာအိဓိပတိအာဟာရဣန္ဒရိယအပေါင်းဘယ်လောက်လဲကိုပိစယတတိဓိပတိနော်စိတ်တာဓိပတိပါတယ်အာဟာရဘာလို့လားဝိညာဏအာဟာရဣန္ဒရိယမနိန္ဒရိဟုတ်တယ်မလားစိတ်တာဒီဟာအိဆိုတော့ဓိပတိအာဟာရဣန္ဒရိယရှေ့6နဲ့ပေါင်းတော့63ဆိုတော့9ပေါ့ဗျာစိတ်တံယပထမကာမောသရာကုသိုလ်စိတ်ပစ္စည်းတရားသည်ဥပ္ပန္နယရှင်ဘတ်စေတသိက်38ပါးပစ္စုပန်တရားသာဇာတာဖြင့်ကျေစုပြုဟုတ်ပြီလားနော်အဲ့ဒီလိုပဲလုပ်ပါအနန္တရမျိုးကတော့ဒီမှာတော့သိမကောင်းပါခဏတရားသူရောက်ဆဲဆိုတော့ပစ္စုပန်ခိုက်တတ်မယ်ဆိုတော့တဝိထိတစ်မျိုးတည်းကိုညွှန်းတဲ့သဘောမျိုးဖြစ်နေတာဆိုအနန္တရတော့သိမကောင်းဘူးပေါ့ဗျာဒါပေမဲ့လည်းယူဆမယ်ဆိုတော့ဗိဓမာသဘောကတော့ဖြစ်ပါတယ်တရားသဘောကိုပြောလို့တာပါနော်ဗိဓမာသဘောကတော့ကာမကုသိုလ်စိတ်ဖြစ်တယ်ဆိုရင်ဝိထိသဘောနဲ့ဖြစ်တယ်ဆိုရင်တစ်ချိန်နဲ့ဖြစ်တာမဟုတ်ဘူးလည်းဆိုဘယ်နှချိန်ဖြစ်မှာလဲ9
ခုနှစ်ကြိမ်ဒါကြောင့်ရှိရှိသောကာမကုသိုလ်သောဒီနောက်သောကာမကုသိုလ်သောစေရအနန္တရဆိုရင်တော့ပြီးတော့သဘောနဲ့ရတော့ရပါတယ်နော်ဟာတရားသဘောနဲ့ကြည့်လိုက်တော့ဟောပထမကာမဝါဆိုတာကုသိုလ်စိတ်စဖြစ်တဲ့အချိန်ခဏတည်းဆိုရောက်ဆဲပဲဆိုတော့တစိမ့်ပဲဖြစ်သေးတယ်နောက်စိတ်မဖြစ်သေးဘူးဆိုတော့သဘောမျိုးယူဆိုင်နော်အနန္တရဖြစ်ပါမလားဖြစ်ဘူးနော်ပထမကာမဆိုတစ်ချိန်ပဲဖြစ်သေးတယ်အဲ့ဒီချိန်မှာပဲဖသဝေဒနာစသည်တွေဖြစ်တယ်နော်နှစ်ချိန်မြောက်ဖြစ်ပြီဆိုတော့နှစ်ချိန်မှလည်းဖသဝေဒနာတွေတော့ဖြစ်မှာပေါ့ဒါပေမဲ့ဒီခိုက်တံပြောနေတာကပထမဆုံးဖြစ်တဲ့အချိန်ကိုပြောနေတဲ့သဘောဆိုတော့အနန္တရတော့မလုပ်တော့ပါဘူးလို့မှတ်ပါဗျာဒါကြောင့်နော်ယမိဟေတုံမိတတိနဲ့ကာမောသနာကုသနာစိတ်တံဥပ္ပနာဟောတိဆိုရင်ဗာမျိုးပြန်လိုက်မှာလဲအနန္တရမျိုးနော်စိတ်တံနဲ့ဥပ္ပန္နဆိုရင်ဗာမျိုးလဲသာသတာမျိုးလို့ဒီဝကြမှာတော့ပြိုင်လို့ကောင်းဆုံးကတော့ဒီနေ့မျိုးသာမှတ်ပါလေးပေါ့ဗျာပြီးရောဗျာကျွန်တော်နောက်နေ့မှာစ